မင်္ဂလာပါရှင်ကျွန်မတက်ကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့အော်တိုဘလကုံအထိမြန်မာနိုင်ငံတောင်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာမိုးများနေအောင်မယ်လို့မုရသာတုတေတီအွန်လိုင်းခံမှန်းတဲ့အကြောင်းကိုဖော်ပြပေးပါမယ်။မုရသာတုတေတီအွန်လိုင်းကတော့ဒီနေ့အော်တိုဘလ28ရက်နေ့မိုးတက်12နာရီချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်။ထူးခြားမုရသာအချိန်လေးရအော်တိုဘလ28ရက်မနက်တနာရီခန့်ကစပြီးမြဝကျွန်းပေါ်ကံရံအနီးမှာအထက်လီဝဲFRA Cyclone နဲ့ Circulation UACC တခုဖြစ်ပေါ်နေပြီးတော့အဲ့ဒီ area နားမှာ24နာရီအတွင်းမှာပြက်ပြဲသွားနိုင်တယ်လို့တွေ့ရပါတယ်။အနောက်တောင်မုတ်တုံလေးဆုတ်ခွာကြောင်းအိန္ဒိယဘက်မှမကြေညာသေးပေမဲ့အနောက်တောင်လေကိုအာရော့သွားပြီးအရှေ့မြောင်းလေတွေအားကောင်းလာတာတွေ့ရပါတယ်။ဒီအခြေအနေတွေကြောင့်ပဲအရှေ့ဘက်တောင်တရုတ်ပင်လယ်နဲ့ဖိလစ်ပိုင်ဘက်ကလေပြင်းအားနဲ့ရှုံဝန်မုန်တိုင်းတွေဖြစ်လာရင်အဲ့ဒီဘက်ကဝင်လာမဲ့တိမ်တိုက်တွေကြောင့်မြန်မာနိုင်ငံတောင်ပိုင်းဒေသနဲ့အရှေ့ပိုင်းဒေသတွေမှာမိုးကဆက်လက်ရွာနေနိုင်ပါတယ်။မိုးဆက်လက်ရွာသွန်းနိုင်တဲ့ဒေသတွေကတော့နောက်လာမယ့်3ရက်အတွင်းအော်တိုဘာလ29ရက်ကနေ31ရက်နေ့ထိရခိုင်ပြည်နယ်တောင်ပိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်၊နေပြည်တော်၊ပဲခူးတိုင်း၊ဧရာဝတီတိုင်း၊ရှမ်းကုန်တိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်၊သတင်းနိုင်တိုင်းတွေမှာမိုးဆက်လက်ရွာနေပါအောင်မယ်။ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံ၊တာချင်းလေးမြို့နယ်ဘက်ရှမ်းပြည်နယ်တောင်ပိုင်းမုံထားပတ်နဲ့မြဝကျွန်းပေါ်ဒေသတွေရှမ်းကုန်တိုင်းပဲခူးတိုင်းတွေမှာတော့လာမယ့်24နာရီအတွင်းမှာမိုးများနိုင်တဲ့အခြေအနေတွေ့နေရတယ်လို့မုလသာတုတေတီအွန်လိုင်းကခန့်မှန်းခဲ့တာဖြစ်ပါတယ်။နိုဘာလ5ရက်နေ့အထိရတဲ့ data တွေမှာတော့မြေအောက်လက်မ40ကျော်နှက်တဲ့အထိမြေစီရာအဆိုတက်62ရာခိုင်နှုန်းရှိနေပါအောင်မယ်။နိုဘာလဆန်းပိုင်းလဆန်း9ရက်လောက်ကြာရင်တော့တစ်ခေါက်ထက်ကြည့်အောင်မယ်လို့ဆိုပါရယ်ဇလိုမျိုးနဲ့အတွင်းမှာဒီနေ့စနေတနင်္ဂနွေနဲ့တနင်္လာနေ့တွေမှာပြိုးထောင်ပြိုးကျလုံနိုင်ဖို့မိုးရွာနိုင်ပါတယ်။အင်္ဂါဗုဒ္ဓဟူးနေ့နောက်ပိုင်းမှာတော့မိုးကပြန်ပြီးတော့ပါသွားနိုင်တယ်လို့ဆိုပါရယ်။အေရာရီတိုင်းနေ့တိုင်းနှုန်းကတော့ဒီနေ့ကစပြီးတော့အော်တိုဘာလ31ရက်နေ့ထိတနအီကို9မိုင်ကနေ18မိုင်ထိတိုက်ခတ်နိုင်တယ်လို့ဆိုပါရယ်။ဆက်လက်ပြီးတော့2023ခုနှစ်အော်တိုဘာလ28ရက်နေ့မိုးလယ်2နာရီချိန်ရင်းစင်မိုးလုသတဲ့တွေကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်တိမိုးလုသတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကပဲခူးတိုင်းဒေသကြီးမှနေရာအနှံ့ပြား၊ရှောင်းတိုင်းဒေသကြီးမှနေရာဆိတ်ဆိတ်၊နေပြည်တော် AR တိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ကယားပြည်နယ်နဲ့မွန်ပြည်နယ်တွေမှနေရာကျကျ၊တင်းလိုက်တိုင်းဒေသကြီး၊ကချင်ပြည်နယ်နဲ့ကရင်ပြည်နယ်တွေမှနေရာကွက်ကြားမိုးတက်ကြုံရွာခဲ့ပြီးတော့ကြက်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှတိမ်တင့်တင့်ဖြစ်ထွန်းခဲ့ပါတယ်။မသားပညာမွေးရချိန်တွေကတော့တင်စရမျိုးမှာ 1.6 ရှင်လက်မှရန်ကုန်ဗုဒ္ဓထောင်မျိုးနယ်မှာ 1.2 နဲ့လက်မှလွိုင်းလင်းမျိုးမှာ 1.1 ရှင်လက်မှပြိုးမျိုးမှာ 1.33 လက်မှနေပြည်တော်စပုတ်တိရမျိုးနယ်မှာ 3.91 လက်မှရန်ကုန်မြန်ကုန်းမျိုးနယ်မှာတော့ 3.8 လက်မှပဲခူးမျိုးမှာ 3.09 လက်မှလဲခူးမျိုးမှာ 3.05 လက်မှနဲ့အင်းခူးမျိုးမှာ 3.03 လက်မှတွေဖြစ်ကြပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အမြောက်ပိုင်းမှာတိမ်ထဲငယ်ဖြစ်ထွန်းနေပြီးကပ္ပိပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်မှာတိမ်သင်းတဲ့ကနေတိမ်ထူရနေပါတယ်။မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ကတော့ဘူတိုင်းဒေသကြီးမှာနေရာစိတ်စိတ်နေပြီးတော့ရောင်တိုင်းဒေသကြီး။အီယိုတိုင်းဒေသကြီးသတင်းနိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကျကျနဲ့မဲတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်မှာနေရာကွက်ကြားမိုးထစ်ကြုံရွာပါမယ်။ရွာရင်ရှာနှုံ80ဖြစ်ပါတယ်။ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သင့်တဲ့ဖြစ်ထွန်းပါမယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရံတက်ဆောင်တဲ့ကမ်းလွန်ပင်လယ်ပြင်မှာ3ဖေကနေ6ဖေကရှိပါမယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့နေပြည်တော်ဘူတိုင်းဒေသကြီး၊ရောက်တိုင်းဒေသကြီး၊အေရိုင်တိုင်းဒေသကြီး၊တရင်းနိုင်တိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကျဲကျဲမိုးတက်ကြုံရွာပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ပိုင်းနဲ့ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးတက်ကြုံရွာပါမယ်။ရှာရင်ရှာနှုတ်ပြဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ပိုင်းနဲ့ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးတက်ကြုံရွာပါမယ်။ရှာရင်ရှာနှုတ်ပြဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ပိုင်းနဲ့ချိန်ထိခံမှန်းချက်ဟာတိမ်သင့်တဲ့ဖြစ်ထွန်းပါမယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ28ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မိုးလုသတရင်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်မြောက်ပိုင်းမှာတိမ်နှဲငယ်ဖြစ်ထွန်းနေပြီးကပ္ပိပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်မှာတိမ်သင့်တဲ့ကနေတိမ်ထူရက်နေပါတယ်။မနက်ပိုင်းမနက်ချိန်ဒီခံမှန်းချက်ကတော့ဘူတိုင်းဒေသကြီးနဲ့ရှမ်းပင်နယ်တောင်ပိုင်းမှာနေရာစိစိနေပြီးတော့ရောင်တိုင်းဒေသကြီး၊အေရတိုင်းဒေသကြီး၊သတင်းနိုင်တိုင်းဒေသကြီး၊ရှမ်းပင်နယ်အရှေ့ပိုင်း၊ကယားပင်နယ်၊ကရင်ပင်နယ်နဲ့မွန်ပင်နယ်တွေမှာနေရာကျကျနဲ့မရိတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ကချင်ပင်နယ်၊ရှမ်းပင်နယ်မြောက်ပိုင်း
ဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ချမှုထင်ကြုံရပါမယ်။ရှောင်းရင်ရှောင်းလုံး80ဖြစ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်တင့်တဲ့ဖြစ်ထုံပါမယ်။မြမပင်လေပြည်မှာလှိုင်းနေငယ်ကနေလှိုင်းတင့်တဲ့ရှိပါမယ်။လှိုင်းမြဟာမြမကံရံတက်ရှောင်းနဲ့ကန်းတော်ပင်လေပြည်မှာ3မီကနေ6မီကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့နေပြည်တော်ဘိုးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊အေရဝတီဒေသကြီး၊သတင်းတိုင်းတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကျဲကျဲမိုးထစ်ကြုံရပါမယ်။နေပြည်တော်နဲ့နေတိုင်းအတွက်ကတော့နတ်ပတ်မင်းချင်းကြီးခံမှန်းချက်ဟာနေရာကွက်ချမိုးထစ်ကြုံရပါမယ်။ရောင်းရံရှောင်းနှုတ်ပြည့်ဖြစ်ပါတယ်။ရောင်းမျိုးနဲ့နေတိုင်းအတွက်ကတော့နတ်ပတ်မင်းချင်းကြီးခံမှန်းချက်ဟာနေရာကွက်ချမိုးထစ်ကြုံရပါမယ်။ရောင်းရံရှောင်းနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတိုင်းအတွက်ကတော့နတ်ပတ်မင်းချင်းကြီးခံမှန်းချက်ဟာတိမ်သိမ့်တယ်ဖြစ်ထုံးပါမယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်နိုဘာလပံမြေရီချင်းနေခံမှန်းချက်ကိုဖော်ပြပေးပါမယ်။2023ခုနှစ်နိုဘာလအတွင်း ARA မြေရီဟာမြစည်းနားမြို့၊ဗမော်မြို့၊ရွှေကိုမြို့၊ကတာမြို့၊တပိတ်ချင်းမြို့၊မန်းလေးမြို့၊စကိုင်းမြို့နဲ့မြင်းမုံမြို့တွေမှာ3ဘီကနဲ့6ဘီကပခုံးကုန်မြို့၊ညာဦးမြို့၊6မြို့၊မြင်းဘုံမြို့၊မကွေးမြို့၊အောင်လံမြို့၊ပြည်မြို့၊စိတ်သာမြို့၊ဟင်္ဒရာမြို့နဲ့ဇနုံမြို့တွေမှာ9ဘီကနဲ့12ဘီကလက်ရှိရေမတ်တီအောင်ကျဆင်းလာနိုင်ပါတယ်။ချင်းနေမြေရီဟာခန်းနီမြို့၊ဟ ோம் လေးမြို့၊ဖောင်းပြင်းမြို့၊မော်လိုက်မြို့၊ကလေးဝါမြို့၊မင်းကင်းမြို့၊ကနေမြို့နဲ့မြောင်မြို့တွေမှာ3ဘီကနဲ့6ဘီကလက်ရှိရေမတ်တရအောင်ကျဆင်းလာနိုင်ပါတယ်။မြစ်တာမြေဟာကလေးမြို့မှာ6ဘီကဒေါထရီမြေဟာတေဘောမြို့မှာ2ဘီခွဲကရွှေစာရံနဲ့မြို့ငင်မြို့တွေမှာတော့4ဘီကနဲ့9ဘီကစစ်တောင်းမြေဟာတောင်ကုန်းမြို့နဲ့မာတော်မြို့တွေမှာ4ဘီကနဲ့9ဘီကရွှေကျင်မြေဟာရွှေကျင်မြို့မှာ2ဘီကပဲခူးမြေဟာဇောင်းတူမြို့နဲ့ပဲခူးမြို့မှာ3ဘီကနဲ့4ဘီကတန်ရီမြေဟာဖအံမြို့မှာ4ဘီကတောင်ရင်မြေဟာမြောင်ရီမြို့မှာ2ဘီခွဲကမော်မြေဟာငတိုင်းချောင်းမြို့မှာ10ဘီကတာပေါင်းမြို့နဲ့ပသိမ်မြို့တွေမှာ2ဘီကနဲ့3ဘီကတိုးမြေဟာမအိုပင်မြို့မှာ3ဘီကကလရံမြေဟာပလဝါမြို့နဲ့ကြောက်တော်မြို့တွေမှာ2ဘီကခွဲကနဲ့နှစ်ပေခွဲကန်လင်းမျိုးမြေဟာမြောက်ဦးမျိုးမှာတပေကန်နဲ့ဘေးလင်းမြေဟာဘေးလင်းမျိုးမှာနှစ်ပေကန်လက်ရှိရှင်မှတ်တဲ့အောင်ကြာဆင်းလာနိုင်ပါလေရှင်ဆက်လက်ပြီးတော့တာချင်းမင်းမှာလောင်းစားမှာလုပ်ခဲ့တဲ့ထိုင်းတန်က၅ပါအရေးယူခံရတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်မြန်မာတက်ချန်တာချင်းလေးမျိုးနယ်မှာလာရောက်ဝမ်းခွဲလောင်းစားခဲ့တဲ့ထိုင်းတန်က၅ပါကိုတက်ဆိုင်ရာသာသနာရေးဝန်ကြီးဌာနကအရေးယူလိုက်တယ်လို့ဝမ်းပိုင်ထံတွေမှာဖော်ပြပါတယ်ဒီမတိုင်ခင်ရှိကအစိုးရထိုင်းတန်က၅ပါကတော့ချောက်ကောင်ကျင်းနောက်စားဝိုင်းနဲ့ဖဲဝိုင်းထောင်နေတဲ့ပုံလေးလူမုတ်ကွန်ရဲမှာပြန့်နှံ့နေပြီးတော့အများပြည်သူကြားမှာဝေဖန်မှုတွေမြင့်တက်နေတာပါ။ဒါကြောင့်ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ကရိုင်တာသနာရေးဦးစီးဌာနကကော်မတီဖွဲ့စည်းပြီးစုံစမ်းစစ်ဆေးကြရမှာအဆိုပါတန်ကားတော်တွေကတော့ချင်းရိုင်ကရိုင်တွေကကြီးရောအုပ်စုတာသနာနိုင်ငံနိုင်ကဖွဲ့ဝင်တန်ကားတော်ကျောင်းတိုင်ကိုတော့နှစ်ပါးနဲ့ရိုးရိုးတန်ကားနှစ်ပါးဖြစ်တဲ့ကြောင့်အဆိုပါတန်ကားတော်ဟာမြန်မာဖက်ချန်ကတာချင်းလေးခရိုင်မှာရှိတဲ့ဖုံးရွက်ကြီးတစ်ကြောင်းကဘာသာရေးပွဲကိုတက်ရောက်ဖို့ပင်ဖိတ်ခဲ့တာကြောင့်အော်တိုဘာ၄ရက်နေ့ကတွားရောက်ခဲ့ကြောင်းသိရှိရတယ်လို့ဆိုပါရစေ။ဒီတန်ဃာရီကတော့အဲ့ဒါဟာသူတို့ဒေသရဲ့ဓလေ့ထုံးစံပဲဖြစ်တယ်ဒီလိုပဲကစားနေရှိကြတယ်လို့ဆိုပါရစေ။ဒါမှမဟုတ်ခရိုင်သာသနာရေးဦးစီးဌာနကတော့ထိုင်းနိုင်ငံကတန်ဃာတော်ရဲ့အနေနဲ့အခုလိုလောင်းစားတာဟာတန်ဃာဝင်နေနဲ့မကိုက်ညီတဲ့အကြောင်းသာသနာတော်ကိုလည်းညွှန်လန်းစေတဲ့အဲ့ဒါကြောင့်အော်တိုဘာ၁၁ရက်မှာတန်ဃာမဟာနာယကအဖွဲ့ရဲ့စစ်ဆေးအရေးယူမှုကိုခံယူဖို့အချိန်ဆုံးခဲ့ပါရစေ။ဒါနဲ့လည်းမိကချင်းစုံချက်ကိုတပားမှရောက်လာတဲ့အပြင်အားလုံးထွက်ပြေးလွတ်မြောက်သွားတဲ့ကြောင့်ဒါကြောင့်အဆိုပါတန်ခါ၅ပါးလုံးကိုတန်ခါနိုင်ကအခွဲကတိတ်ခါချပြီးတင်းတောင်းရကြောင်တိုက်ကနေထွက်ခွာဖို့ဆုံးဖြတ်ချက်ချလိုက်တယ်လို့ထိုင်းသတင်းမှဖော်ပြပါရတယ်။ဆက်လက်ပြီးတော့မရာနေပြည်မှာရှိတဲ့ကြေးဝအမည်တွေကိုမရာဘာသာစကားနဲ့ပြောင်းလဲမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ချင်းပြည်နယ်ဂျာကာလာမဟာရာစီကောင်စီလက်အောက်မှာရှိတဲ့ကြေးဝတွေရဲ့အမည်တွေကိုမရာဘာသာစကားနဲ့ကိုင်ညီအောင်ပြောင်းလဲသွားပြီလို့ဂျာကာလာမရာနေကောင်စီကအော်တိုဘာလအစောပိုင်းမှာထုတ်ပြန်ထားပါတယ်။မရာနေမြေတွင်းကကြီးဝပေါင်း63ရာရဲ့အမည်တွေကိုမရာစာအတန်းစကားနဲ့ကိုင်ညီအောင်ပြောင်းလဲမယ်လို့ဒေသခံတွေကဆိုပါတယ်။ကြီးဝပြည်သူရဲ့သဘောထားနဲ့ပြောင်းလဲမယ်ကြီးဝတွေရဲ့အမည်ကိုဒီဇင်ဘာ20ရက်နောက်ဆုံးထားပြီးတော့ဂျာကာလာမရာကောင်စီကိုတင်ပြရမှာဖြစ်ပါတယ်။ပြောင်းလဲမယ်ကြီးဝမြေတွေကိုချင်းပြည်ကောင်စီဖွဲ့စည်းပြီးတဲ့အချိန်မှာစီစစ်ပြီးပြင်ပြသွားမှာဖြစ်တယ်လို့အယူဒဏ်ရရဲ့အစိုးရရဲ့ပြည်တော်စုဝင်ကြီးဌာနမှတင်ပြသွားမယ်လို့လည်းသိရပါဗျ။ဂျာကာလာမရာနယ်ကောင်စီတာဝန်ရှိသူကတော့ကြီးဝအမည်တွေကစနစ်တကျမဖြစ်ဘူး။ဒါကြောင့်မရာမျိုးနယ်တွင်နေတဲ့ကြီးဝတွေကိုပြည်သူတွေကမရာစာ၊မရာအတန်း၊မရာစကားနဲ့ပဲခေါ်ဆင်ကြတယ်။ဒါကြောင့်ကြီးဝအမည်တွေကိုပြောင်းလဲမှဖြစ်တယ်လို့ဆိုပါတယ်။ချင်းပြည်နယ်မတူဘီထန်တလန်ပလဝမြို့နယ်အတွင်းမှာရှိတဲ့မရာနယ်မြေတွေကိုဂျာကာလာမရာကောင်စီမှဖွဲ့စည်းထားပြီးတော့မရာလူမျိုး2400ယောက်ရှိရနေပါနေထိုင်ကြပါတယ်။ဆက်လက်ပြီးတော့အာဖဂန်နစ္စတန်မှာနောက်ဆက်တွဲငလီလေးကြောင့်လူတချို့ထပ်မံထိခိုက်ကွယ်လွန်နေဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။အာဖဂန်နစ္စတန်နိုင်ငံအနောက်ပိုင်းဟီရတ်ပြည်နယ်မှာအော်တိုဘား17ရက်ကထပ်မံလှုပ်ခတ်ခဲ့တဲ့ငလီလေးကြောင့်အနည်းဆုံးလူတအုပ်ကွယ်လွန်ပြီးတော့ဒဏ်ရာရရှိသူ55ဦးကိုဆေးရုံတက်ထားရတယ်လို့
ဆဲယုံတရင်တွေကဆိုပါတယ်ဘာသာရေးအရာရှင်းဦးဆွေးတဲ့နိုင်ငံမှာပြီးခဲ့တဲ့စနေနေ့ကလူပေါင်း 2,000 ကျော်ကျွေးတော့ပြီးတော့ထောင်ပေါင်းများစွာတရားရရှိခဲ့တဲ့အင်အားပြည့်နေငလျင်နှစ်ခုနဲ့နောက်ဆက်တွဲငလျင်တွေလှုပ်ခတ်ခဲ့ပါတယ်ဒီနောက်မှာတော့မင်းကမင်းက 9:17 မိနစ်မှာလည်းပြည်ဟာ 6.3 ဆင်းရှိတဲ့ငလျင်တစ်ခုနဲ့ပြည်ဟာ 5 ဆင်းရှိတဲ့နောက်ဆက်တွဲမြင်းငလျင်တွေလောက်ခတ်ခဲ့တာကြောင့်အသက်ကွယ်လွန်မှုနဲ့ပြင်းစင်းဆုံးရှုံးထိခိုက်မှုတွေရှိခဲ့တဲ့ကြောင့်ဒေသခံတွေကဆိုပါတယ်ရူဗက်ဆန်ကင်ကိုရီးယားခွန်ဆန်နဲ့ဂူရန်ခရန်နဲ့ပါဝင်ဟီရက်ပီနယ်ရဲ့စိတ်ပိုင်းတွေမှာလှုပ်ခတ်ခဲ့တဲ့ငလျင်အသက်နှစ်ခုကြောင့်လူ80လောက်တရားရရှိခဲ့တဲ့ကြောင့်အစောပိုင်းသတင်းတွေအရသိရပါတယ်ဒီနေ့အစိုးရတောင်းရှိသူတွေကတော့ဘာမှချက်မှမပေးသေးပါဘူး။မိမိကအင်အားဖြင့်ငလျင်အစ်စ်တွေလှုပ်ခတ်ပြီးတဲ့နောက်မှာအနာပိုင်တွေဟာစနေနေ့ငလျင်တွေလှုပ်ခတ်ပြီးတဲ့ကဘင်းတဲ့နေရာတွေမှာရှိထားပြီးသားကုညီကင်စဲအဖွဲ့တွေကိုတာဝန်ပင်စားပေးခဲ့ပါတယ်။အသေးအပြောက်အစဉ်အတီးကျအချက်အလက်တွေကိုအခုချိန်ထိမသိရှိရသေးတဲ့ကြောင့်တမန်တော်ဘီအန်ရဲ့စီမံခန့်ခွဲမှုပြောရေးဆိုခွင့်ရှိသူကဆိုပါတယ်ဟီရက်ပင်နဲ့တောင်းရှိသူတွေကတော့ယာနဲ့ချီတဲ့နေအိမ်တွေထိခိုက်ပျက်စီးခဲ့တဲ့ကြောင့်လည်းဒေသတချို့မှာပျက်စီးဆုံးရှုံးမှုကြီးကြီးမားမားရှိတယ်လို့ပြောကြားခဲ့ပြီးအသေးစိတ်ချက်လက်တော့မပေးခဲ့ပါဘူး။ကမ္ဘာစာနယ်ရေးက WFP ဆက်သွယ်ရေးအကြီးအကဲကတော့ငလျင်လှုပ်ခတ်မှုတွေကို VN ရဲ့ပေါ်ကထပ်ဆင့်ဒုက္ခရည်လို့ပြောဆိုပါရတယ်။ WFP ကတော့ဟီရက်ပင်နဲ့မှာစာနယ်ရေးကတွေကိုစတင်မှုမှပြင်းနေပြီးအစပိုင်းမှာတော့မိသားစုဝင်9ဦးစီအတွက်တစ်နှစ်ကိုပြီလို့ကယ်လိုရီ2100နဲ့တနစာထောက်ပံ့ပေးပါရစေ။အဟာရချို့တက်မှုကိုတိုက်ဖြတ်ဖို့အတွက်လည်းအဟာရဆွဲရင်မြင်ပါတဲ့ဘစ်ကွတ်တွေနဲ့အထူးပြုလုပ်ထားတဲ့မြေပဲထောက်ပံ့ကိုဖြန့်ယူပေးပါရစေ။ဒါမဲ့ရတ္တတပတ်မှာငွေသားလိုတခြားအကူအညီပုံစံတွေကိုထည့်သွင်းစဉ်းစားနိုင်တယ်လို့ WFP အကြီးအကဲကပြောပါရစေ။